ဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒူဒီမောင်ကျော် YouTube Channel ရပြီးတော့ချမိတ်ဆွေကိုရီမားတွေအားလုံးကိုမင်္ဂလာပါလို့ပြန်လည်ပြီးတော့ကျေးဇူးလိုက်ပါတယ်နော်ဒီဗီဒီယိုပိုင်းကိုကြည့်တဲ့မိဘတီတို့ကိုရီမားတွေအားလုံးတိုင်းစိတ်ကြမ်းမာရင်ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေအသက်ရှူရန်ကိုဝင်နိုင်ကြပါစေကျမ်းမာရေးလူမှုရေးစီးပွားရေးအစားအရရာဒီတက်မကအောင်မြင်တိုးတက်ကြီးပွားကြပါစေအဲဒီလိုကျွန်တော်မောင်ကျော်ကနေပြီးတော့ကိုကိုရီမားတွေအားလုံးတို့ကိုဆုတောင်းမေတ္တာနဲ့ပို့သပေးလိုက်ပါတယ်နော်အားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးပါမင်္ဂလာရှိတဲ့နေ့အတိုင်းကိုကိုရီမားတွေအားလုံးနိုင်ပိုင်ဆိုင်နိုင်ကြပါစေနော်ကဲကိုကိုရီမားတွေအားလုံးပဲမောင်ကျော်ရဲ့ချမိတ်ဆွေကိုရီမားတွေအားလုံးပဲအနေနာမတွေ့ရလေးနဲ့ကြာပြီးအားလုံးကိုလည်းတရိယာပါတယ်အားလုံးကိုလည်းလွမ်းနေပါတယ်နော်ကျွန်တော်တော့ခရီးသွားပြီးတော့ကျွန်တော်ဆေးသွားပြနေတဲ့အတွက်ကြောင့်မလို့ကျွန်တော်မတင်တာဒူးလေးမတင်တာနှစ်ပတ်ရှိပြီပေါ့နော်အားကြောင့်မလို့ကျွန်တော်အနားယူပြီးတော့ဆေးပြနေတဲ့အတွက်ကြောင့်မလို့ကိုကိုရီမားတွေအားလုံးအားရောက်ပြီးတော့တရားဝင်ပြီးတာပါ။နောက်ရောက်ပြီးတော့တက်ပြီးတော့တင်ပြီးတာပါ။အဲ့ဒါလေးကိုလည်းတော့ကိုရီမားတွေအားလုံးကနားလည်ပြီးကြပါဘူး။နောက်ဘာလို့လဲဆိုတော့ကျွန်တော်စစ်သွားပြီးတော့တက်ပြနေတဲ့အတွက်ကြောင့်လို့ပါ။နောက်ကျွန်တော်ကျမရဲ့အတွက်ဒီကြောင့်ပါ။နောက်ကဲအားလုံးပဲမင်္ဂလာပါ။မင်္ဂလာရှိတဲ့ဒီအပီဒီကိုပတ်ဆိုင်နိုင်ကြပါစေနော်။ကဲကိုကိုရီမားတွေအားလုံးပဲမောင်ကျော်တို့ကြားလိုက်လို့ပဲမောင်ကျော်ရဲ့ဗီဒီယိုပိုင်းလေးတွေကိုကိုရီမားတွေကိုကြည့်ရတဲ့ကိုရီမားတွေအားလုံးတိုင်းကိုကြည့်တဲ့မျိုးတွေအားလုံးတိုင်းအကျိုးရှိနေစေရမယ်။ကျုံရတဲ့ရနေစီရမယ်နော်ဒါပေမဲ့မောင်ကျော်ရဲ့ဗီဒီယိုလေးတွေကိုလိုက်ရှုလေးတွေကိုအစားအလဲစုံပြီးဆုံးနိုင်အောင်ကြည့်ပြပါနော်ပြီးဆုံးနိုင်အောင်ဒီကြလေး view site ပြီးတော့နားထောင်ပေးကြပါနော်ကိုကိုလေးမားလေးမျိုးလေးအားလုံးပဲဝင်လာခဲ့ပြီးမယ်ဝင်လာပြီဆိုတာနဲ့ဓမ္မလေးနှိပ်ပြီးတော့အားပေးမယ်မောင်ကျော်အနေနဲ့အားပေးတဲ့ကိုလေးမားလေးအားလုံးရောအခုမှဝင်ရောက်ပြီးတော့နော်အားပေးခြင်းနဲ့မိတ်ဆွေကိုလေးမားလေးအားလုံးရောမောင်ကျော်ရဲ့ဗီဒီယို channel လေးကို subscribe လေးကတည်တဲ့မိတ်ဆွေတို့အားလုံးက channel ကို subscribe လေးနှိပ်ပြီးတော့ကြည့်ပေးကြပါ channel ကို subscribe နှိပ်ပြီးသားညိုရီအားလုံးကလည်းကုတူတယောက်မြင်တာတက်ကုတူတယောက်ရတာတက်နော်တူးညင်တူးရပါစေအများကြီးအများရပါစေဆိုတဲ့စိတ်ဆန္ဒလေးနဲ့ဒူးလေးတူးလေးနဲ့သက်ဆိုင်နေရာလေးတွေမှာ share လို့ရနေရာလေးတွေမှာပေးကြပါလို့ကျွန်တော်မောင်ကျော်ကနေပြီးတော့ချမိတ်ဆွေအကိုဒီမလေးအားလုံးတို့ကိုနော်မြစ်တရရခင်ချင်ပါလေနော်အပင်းနေပါလေဟုတ်ကဲ့ပါအပင်းနေတဲ့တူးကြောက်ချင်းစီကိုဒီရနေပြီးတော့သူပဲကျေးဇူးတင်ပါလေနဲ့မင်္ဂလာပါတဲ့ဒီကောင်းသွားလို့ဝမ်းသာပါလေတဲ့ဟုတ်ကဲ့ပါနော်အားလုံးဆိုရင်ပြီးတော့နော်ဆိုရင်ငွေရပြီးတော့နော်ဆူတောင်းပေးနေတဲ့အကိုဒီမလေးအားလုံးလည်းနော်အထူးပဲကျေးဇူးတင်ပါတယ်နော်ကျွန်တော်အားလုံးဆင်ပြေသွားပါပြီကျွန်တော်တင်တာလေးတဲ့လုံးဝနော်ကြာပါပြီကျွန်တော်ကျမကြီးမကောင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီကျွန်တော်ဆိုရင်ကျွန်တော်ဒီနှစ်ချက်တိလောက်ကမှကြောက်တာနော်ကျွန်တော်ဒီညက်လက်စီကိုတက်တင်ပြလို့မလို့ဒါပေမဲ့ညက်လက်စီကကျွန်တော်ခဏကောင်းကောင်းမကြည့်ထားတဲ့အတွက်ကြောင့်မလို့ကျွန်တော် live တက်ပြီးတော့မတင်သေးတာအဲဒါကြောင့်မလို့အားလုံးတို့ကိုတောက်ကြနေပွဲသိလေးအတွက်ကိုကျွန်တော် live ရောက်ပြီးတော့ညဝင်ပြတာပါနော်ကိုကိုဒီမားလေးအားလုံးကိုအောက်ဆီဂျင်နဲ့ရာသီဂျင်နဲ့စိတ်တက်ကအောင်ကျွေးရဲ့ဘိုးတော်ကစိတ်တက်ပဲနော်ဘယ်တော့မှမတောင်းလဲဘူးအဲဒါကြောင့်မလို့ကိုဒီမားလေးအားလုံးကလည်းအောင်ကျွေးရဲ့ဗီဒီယိုလေးတွေကိုတော်တော်များများတဲ့အများကြီးအများတွေ့အောင်ပြန်ဝင်ပြီးတော့ကြည့်ပေးကြ share ပြီးတော့ကြည့်ပေးကြเนาะကျွန်တော်ဘက်ကလည်းအကိုဒီမားတွေအားလုံးတို့ကိုအကောင့်တကအကောင့်ဆုံးလေးတွေကိုကြိုးစားပေးထားတယ်เนาะကျွန်တော်ဆိုရင်ခဏချရတဲ့အခါလေးမှာစီစနစ်လေးအခြေအားလေးနဲ့အကောင့်ဆုံးလေးတွေကိုရွေးချယ်ပြီးတော့ share ပေးတယ်เนาะအကောင့်ဆုံးလေးတွေကိုရွေးချယ်ပြီးတော့ share ပေးတယ်เนาะစနိုင်ကြီးအများဆုံးနဲ့ကြားနိုင်ကြီးအများဆုံးခဏလေးတွေကိုเนาะတေးချားလေးတွက်ချက်ပြီးတော့ share ပေးပါတယ်เนาะကျွန်တော်အားလည်းကိုကိုဒီမားလေးအားလုံးကိုဒီတိုင်းဒီဒီကလစားပြီးတာမဟုတ်ပါဘူးเนาะအကောင်းဆုံးနဲ့အကောင်းတကအကောင်းဆုံးလေးကိုအရင်ကရှာပြီးတော့ထုတ်ညှပ်ဝင်ပြီးတော့လာပြီးတော့ညှပ်ဝင်ပေးနေတာเนาะအားလုံးပဲလိုင်းလမလေးနေပြီးမယ်เนาะမဆွေရအားလုံးပဲအားလုံးပဲလိုင်းလမလေးနေပြီးအားပေးမယ်အများကြီးအောင် share ပေးပြီးတော့ကြည့်ပေးမယ်เนาะဗီဒီယိုပိုင်းလေးကိုအစားအနေဆုံးဒေချာလေးကြည့်ပေးမယ်เนาะကိုကိုဒီမားလေးအားလုံးပဲဗီဒီယိုပိုင်းလေးကိုအစားအနေဆုံးဒေချာလေးကြည့်ပေးမယ်ကျွန်တော်တို့ဆယ်ရက်လေးလာ2024တော့တောက်ကြတဲ့ပွဲသေးလေးမှာတော့တောက်ကြတဲ့ပွဲသေးစနိုက်10မိနစ်စီလေးပါထီထီမီမီလေးနဲ့အောက်ချင်တဲ့ထီထီမီမီလေးလိုချင်တဲ့မိတ်ဆွေအားလုံးပဲဒီဗီဒီယိုပိုင်းလေးကိုအစားအနေဆုံးဒီချာလေးကြည့်ပြီးပါနော်ဒီညလေးအားလုံးပဲကျွန်တော်ကလန်းခော့ပေးတဲ့ဒါလူလေးကြာရင်နောက်လူလေးဝင်လာရင်လည်းနေရအောင်လို့ကိုဒီမားလေးအားလုံးကကျွန်တော်ခေါ်ပေးတဲ့ကလန်းလေးတွေကို comment မှာဝိုင်းဝန်းပြီးတော့မှတ်မိကြပါဝိုင်းဝန်းပြီးတော့ရှင်းပြကြပါနော်ကဏ္ဍလေးကိုလည်းတေချာလေးမိတ်တဲ့အကိုဒီမားလေးပိုင်းဘောမင်းဆောင်လေးကိုပြန်မှချပြီးတော့တေချာလေးလိုက်မှတ်ပြကြပါနော် channel ကို subscribe လေးကတည်တဲ့အကိုဒီမားလေးအားလုံးကလည်း channel ကို subscribe လေးနှိပ်ပြီးတော့ကြည့်ကြပါ channel ကို subscribe လေးပြီးသားအကိုဒီမားလေးအားလုံးကလည်း
ဒူရီတူဒီဒီနဲ့အနေနဲ့သက်ဆိုင်တဲ့ဗီဒီယိုပိုင်းလေးကိုအငဲတွေ့ကြမှာလေဆိုရင်ကျွန်တော်ရဲ့ subscribe နဲ့ခေါင်းလောင်းလေးကိုလည်းဖွင့်ထားပုံမေးပါနဲ့เนาะအားလုံးပဲတေချာလေးနဲ့ခေါင်းဝင်မယ်เนาะကျွန်တော်တို့10ရက်10ရက်5လ2024တောက်ကြနေမှာ7နိုင်တမိစီမှာအဓိကထားပြီးထူအောင်မယ်အဓိကထားပြီးထူအောင်မယ်ပတိတိနှစ်ပတိဒီပတိမှာเนาะနှစ်ကြိုက်တဲ့ကိုဒီမားရဲ့နှစ်ကိုပတ်မယ်၄ကြိုက်တဲ့ကိုဒီမားရဲ့၄ကိုပတ်မယ်ပတိနှလုံးထဲမှာကိုအကြိုက်ဆုံးပတိတစ်လုံးပိုင်းရွေးချယ်ပြီးတော့ပတ်နိုင်ပါတယ်เนาะဒီကလာเนาะညိုပေါင်းကြွဲချင်းတော့ညိုရီအားလုံးကိုဒီမားရဲ့အားလုံးပဲတောက်ကြနေမနက်စနိုက်တနေ့စီမှာကိုထုံးဝဲကနေထဲမှာနှစ်ပါတော့ကနေရဲ့၄ပါတော့ကနေရဲ့ဦးစားပေးပြီးတော့ထိုးမယ်ဦးစားပေးပြီးတော့ကစားပေးမယ်เนาะနှစ်နဲ့ဒီကထားပြီးထိုးအောင်မယ်ကနေဒီနှစ်ခုနှစ်မှာနှစ်ချက်နှစ်ကိုပါနော်ဒါလေးကနဲ့တိကထားပြီးထိုးအောင်မကနလေးပါနောက်တစ်ခေါက်ခေါက်ပြပါမယ်နဲ့တိကထားပြီးထိုးအောင်မကနသည်နှစ်ခွန်နှစ်ကနှစ်ချက်နှစ်ကိုပါဒါကနဲ့တိကထားပြီးထိုးအောင်မကနပါလေးနဲ့တိကထားပြီးထိုးအောင်မကနသည်လေးခွန်လေးကလေးချက်လေးကိုပါဒါကလေးနဲ့တိကထားပြီးတော့ဦးစားပေးပြရမယ်ကစားကနလေးပါလေးနဲ့တိကထားပြီးထိုးအောင်မကနသည်လေးခွန်လေးကလေးချက်လေးကိုပါဒါကလေးနဲ့တိကထားပြီးထိုးအောင်မယ်ကနလေးပါအဲ့ဒီကနေရှိပတ်တာမှာတော့ဒါလုံးဝပတ်သက်ပတ်နိုင်တဲ့အကူတွေမလေးကဒီကနေမရှိပတ်ကိုကစားပါပတ်သက်ပတ်နိုင်တဲ့အကူတွေမလေးအားလုံးကတော့ပတ်သက်ပတ်နိုင်တဲ့အကူတွေမလေးအားလုံးကတော့အဲ့ဒီကနေမရှိပတ်ကိုလည်းကစားပြီးတော့ပတ်သက်လေးကိုရွေးချယ်ပြီးတော့ပတ်စီချင်ပါเนาะအဲ့ဒီကနေရှိပတ်တာမှာကျွန်တော်ရဲ့အခြေဆုံးတစ်ပွဲကောင်းသည်25သည်တစ်ပွဲကောင်းမှာမိတ်ဆွေတို့အားလုံးပဲမောင်ကျော်ရဲ့အခြေဆုံးသည်25သည်တစ်ပွဲကောင်းမှာမောင်ကျော်အနေနဲ့ပရိမင်းနေတဲ့ကိုရီမားရဲ့အားလုံးပဲပရိကလေးဒီမောင်ကျွန်တော်ရဲ့အခြေဆုံးပရိဒီတော့ကြနေကျွန်တော်တို့စနိုက်တမနေစီအတွက်မောင်ကျော်ရဲ့အခြေဆုံးပရိဒီ35ဒီပရိပါနော်မောင်ကျော်ရဲ့အခြေဆုံးပရိဒီ35ပရိပါနော်ကိုမကီးဘက်လေးရှိတာပဲရှိကြီးလုံးမလေးရှိတာပဲရှိကြီးပရိကလေးနဲ့တွဲပြီးကစားခြင်းနဲ့ကိုရီမားရဲ့အားလုံးပဲကျွန်တော်ရဲ့အခြေဆုံးမောင်ကျော်ရဲ့အခြေဆုံးပရိဒီနော်35ပရိပါသုံးနာပရိသတ်ကိုကျွန်တော်အခြေဆုံးကနန်းလေးပဲယူချင်မိတာပါတယ်။ကိုကကိုမလုံမရှိလို့ပြိပတ်ရှိလို့ကပ်ပြီးတော့ကစားခြင်းနဲ့မိတ်ဆွေတို့အားလုံးကလည်းကပ်ပြီးတော့ကစားလို့ရပါတယ်နော်။သုံးနာပရိသတ်ကိုအဓိကထားပြီးကစားခြင်းနဲ့ကနန်းကတော့တနစ်ရဲ့58ရဲ့14ရဲ့50သုံးနာပရိသတ်ကိုကျွန်တော်အဓိကထားပြီးကစားခြင်းနဲ့ကနန်းကတော့တနစ်ရဲ့58ရဲ့14ရဲ့50ပါနော်။ဒီကနန်းလေးပဲကိုတော့ဒါသုံးနာပရိသတ်ကျွန်တော်ကြိုက်လို့အယူချက်ပြီးတော့ထုတ်ပြထားတာပါ။ပတိရောလေးနဲ့ပတိပါနည်းနဲ့ဒီကထားပြီးထိုးအောင်ကနေ2925269ပါလေးနဲ့ဒီကထားပြီးထိုးအောင်ကနေ4045469ပါနော်တကွက်ကောင်းဒီ25ပါကဲကိုကိုဒီမားရဲ့အားလုံးပဲမောင်ကျော်ရဲ့ချစ်ရတော်ညီရဲ့အားလုံးပဲတေချာလေးနားထောင်ပေးပါနော်ကျွန်တော်တို့တောက်ကြနေပွဲသိန်းလေးမှာကျွန်တော်ပြေးရတာတိုင်းနော်မောင်ကျော်အရန်ကြိုက်တယ်နော်တောက်ကြနေနေကုန်စာမှာဖိုက်ကမယ်မိန်ပတ်ဒီတစ်လုံးနဲ့မိန်မွေးကွက်နှစ်ကွက်နော်ဒါလည်းဆောင်နေပေးပါမယ်အလားကဘလို့ပြိမဲ့ဆိုတော့ကျွန်တော်တို့လာမယ့်အပတ်တွေတနေ့ကအင်ကဘုတခုเนาะကျွန်တော်တို့ရဲ့တတိယဇာတ်ဥပဒေတစ်လုံးနဲ့မွေးကွက်နှစ်ကွက်ကျွန်တော်ရှိမှလာရောက်ပြီးတော့ယူကြည့်စွာနဲ့အဖွဲ့ဝင်နဲ့အကူတွေမားတွေအားလုံးပဲယူတဲ့เนาะလာမယ့်ဘက်တွေဘလို့လာရောက်ပြီးတော့ကျွန်တော်တို့ဇာတ်ဥပဒေနဲ့အဖွဲ့ဝင်နဲ့အကူတွေမားတွေအားလုံးကိုကျွန်တော်ဘက်ကနေပြီးတော့เนาะကျွန်တော်တောက်ကြနေเนาะကျွန်တော်တို့10ရက်5လ2024တောက်ကြနေဒီကုန်းစားမှာကျွန်တော်အရန်ကြိုက်တဲ့မိန်ပတ်ဒီတစ်လုံးနဲ့မိန်အော်မွေးနှက်ကွက်ညောင်းနေနေပေးပါမယ်ဘလို့ဆက်သွဲ့ပြီးဘလို့ယူရမယ်ဆိုတဲ့ကိုဒီမားလေးအားလုံးကကျွန်တော်ပုံမှန်တိုင်းအဖွဲ့ဝင်တောင်းသတ်မှတ်ပြီးပေးပါတယ်ဘလို့ဆက်သွဲ့ပြီးယူရမယ်ဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်ကလေး39925316822เนาะနောက်ရဖုန်းနံပါတ်ကလေးတစ်လုံးက39417935935အဲ့ဒီဖုန်းနံပါတ်နှလုံးစလုံးမှာဝေးအောက်ကကေဘယ်ကောက်ပဲရှိပါတယ်အားကြောင့်လို့ကိုကယုံကြည်စွာနဲ့နာမည်ပတ်တွေဗုဒ္ဓဘုမကျော်ဆုံးပဲတင်းနာအင်ကနှစ်ရက်တုန်းကလုံးစစောချက်ဖို့အားကောင်းတဲ့ဇာတ်လုပ်ပတ်တဲ့ငွေကနေအောင်လည်းရမယ်ကျွန်တော်တို့တောက်ကြတဲ့နေကုန်စာမှာကျွန်တော်အရန်ကြိုက်တဲ့မိပတ်ဒီလုံးနဲ့မေရောနှစ်ကွက်လည်းတိတ္တလက်ဆောင်နေနဲ့ပေးသွားမယ်ကိုကယုံကြည်လို့လက်တွဲပြီးကစားခြင်းနဲ့မိတ်ဆွေအားလုံးပဲမယုံကြည်လို့မကစားတဲ့အကိုရမတွေကကြော်သွားနိုင်ပါတယ်ယုံကြည်လို့လက်တွဲပြီးကစားခြင်းနဲ့ညီလေးကိုကြီးတို့တော့ရှုံးရနေလို့နာမည်ပတ်တဲ့ဇာတ်လုပ်ပတ်တဲ့ငွေကနေလေးအဖွဲ့ဝင်ခြင်းနဲ့တော့ပေးဆုံးနေလေးကိုအဲ့ဒါဝေဆုံးလေးကိုကိုကြီးတို့တော့ခဏလေးလေးလိုချင်တယ်ဆိုတော့မိတ်ဆွေတို့အားလုံးပဲကျွန်တော်ရှင်မှာလာရောက်ပြီးတော့ဝင်ကြီးတောင်းနေတယ်လာရောက်ပြီးအဖွဲ့ဝင်လို့ရပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကလေးကိုလိုဆက်သွယ်ရမယ်ဆိုကျွန်တော်ဖုန်းမရှိဘူးဖုန်းမရှိရတဲ့နေရာမှာပြောပါနဲ့
ဖွဲ့ဝင်ကြီးတွေလုံးဝကျုံလဲပါနဲ့ကျွန်တော်ဘောဆက်ပြီးမှညီလေးကိုလို့ဖွဲ့ဝင်ကြီးတို့မှာမောင်လေးမိုင်းတို့ဖွဲ့ဝင်ကြီးတို့ပါဆိုပြီးတော့ဖုံးဆက်ပြီးတော့မှအဖွဲ့ဝင်ကြီးကိုပြည့်ပေးပါဘလို့ဆက်တက်ပြီးယူရမယ်ဆိုတဲ့အကိုရမလေးအားလုံးကကျွန်တော်ရဲ့ဖုန်းနံပါတ်ကလေးနောက်တစ်ခေါက်ခေါ်ပေးမယ်နော်ကျွန်တော်ရဲ့ဖုန်းနံပါတ်ကလေး3952563812နော်အဲ့ဒီဖုန်းနံပါတ်ကလေးရဲ့ဖုန်းနံပါတ်နောက်တစ်လုံးက3942569935အဲ့ဒီဖုန်းနံပါတ်နှလုံးစလုံးမှာဝိတ်ကောက်ကောကေဘေးကောက်ကောရှိပါတယ်နော်ကိုကိုဒီမားရအောင်ပဲအဖွဲ့ဝင်ကြီးကိုလုံးဝကြုံလဲပါနဲ့ကျွန်တော်ကိုဖုံးဆက်ပြီးတော့မှဝင်ကြီးကိုလွှဲပေးပါနော်ကျွန်တော်လူကြီးလေးကတ်တက်ထားတာရှိရဲ့အတွက်ကြောင့်ပေါ့ပါနော်အကိုဒီမားရအောင်ပဲယုံကြည်စွာနဲ့ဒါမဲ့အခုဒီဘက်မှာအကြောင်းမျိုးအကြောင်းလေးရှုံနေလာမဲ့ဘက်တော့ကိုစောစောလေးထွက်မဲ့ဇာတ်ရုပ်ပတ်တည်းတစ်လုံးနဲ့ဝိတ်ကောက်လေးနှစ်ပတ်လောက်နဲ့နော်ကစားခြင်းနဲ့ပတ်ပတ်နဲ့ကစားခြင်းနဲ့မိတ်ဆွေတို့အားလုံးကိုကျွန်တော်ရှိမှလာရောက်ပြီးအခုလို့ရပါပြီဒီညတညလုံးရောလာမနောမနမိုးလေးဆက်နိုင်တဲ့တိတိကိုကျွန်တော်အဖွဲ့ဝင်လက်ခံပါတယ်အဲ့ဒါကကျွန်တော်တောက်ကြနေဒီကုံစားတော့ကိုအဖွဲ့ဝင်ခေါ်ပြီးပေးရမှာမဟုတ်ဘူးတေချာလေးပြောပါရနော်ကျွန်တော်လာမဲ့ဘက်တော့ကိုတနင်္လာအင်္ဂါဗုဒ္ဓဘုရား3ရက်မွေးရမယ်တနင်္လာအင်္ဂါ2ရက်တွင်းမှာအတော်ထွက်ဖို့အားကောင်းတဲ့ဇာတ်လို့ပတ်တည်နေမွေးကနေအဖွဲ့ဝင်နဲ့အကိုဒီမားလေးအားလုံးကိုတောက်ကြနေဒီကုံစားမိန်းပတ်ဒီလုံးနဲ့မင်းရောနှစ်ပတ်မြတ်တာလက်ဆောင်လေးနဲ့ပြီးမှာကျွန်တော်လည်းရမ်းကြိုက်တယ်ကြားနိုင်ချေတဲ့အလုံးအားကောင်းလို့ထွက်ပေးတယ်နော်မစ္စတာလုံးပဲဂျုံချီသွားနဲ့လက်တွဲပြီးကစားခြင်းနဲ့ကိုရီမားရဲ့အားလုံးကဒီညနေပြီးကျွန်တော်လာရောက်ပြီးဆက်သွယ်ရပါဘူးနော်ကျွန်တော်ရဲ့ဖုန်းနံပါတ်ကလေးတဲဆက်သွယ်ရပါဒီဘီဒီယိုဝိုင်းကမှအောင်ပါလေကျွန်တော်ရဲ့ဖုန်းနံပါတ်ကလေးတွေကိုပေးထောက်ပေးထားပါမယ်နော်ဘောင်ကျွေးရဲ့ဘီဒီယိုဝိုင်းလေးတွေကိုအနေနဲ့အားပေးပြီးတော့ဝင်ရပေးတဲ့ကိုရီမားရဲ့အားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်ကိုကျော်တောက်နေတယ်တဲ့အခုမှတွေ့တယ်ဟုတ်တယ်ကျွန်တော်ကျမ်းမာရင်မကောင်းလို့စေဝါလေးတော့ကုသနေလို့ကျွန်တော်နှစ်ပတ်နားထားပါတယ်အားလုံးလို့ကျွန်တော်ဘူရောက်ရောက်ချီကိုကိုရီမားရဲ့အားလုံးအတွက်လာရောက်ပြီးတော့ညှပ်ဝေးပေးတာပါနော်ကဲ channel ကို subscribe လုပ်ကြနေတဲ့အကိုရီမားတွေအားလုံးပါလေမောင်ကျွဲရဲ့ video live show channel လေးကို subscribe လုပ်ပြီးတော့ကြည့်ပေးကြပါเนาะဒီ video ပိုင်းလေးကိုအစားအသောက်ပြီးဆုံးနိုင်အောင်ကြည့်ပြီးတော့မိဘတီတို့အကိုရီမားတွေအားလုံးစိတ်ကြမာရေးကိုချမ်းသာခြင်းနဲ့ပြည့်စုံမှကြပါစေအသက်ရှူတိုင်းမုန်းမနိုင်ကြပါစေကျမ်းမာရေးလူမှုရေးစီးပွားရေးအစားအသောက်ရရာဒီကမကအောင်နေတိုးတက်ကြီးပွားကြပါစေလို့ကျွန်တော်မောင်ကျွဲနဲ့ကိုကိုရီမားတွေအားလုံးကိုဆုတောင်းမေတ္တာလေးပို့သပါလိမ့်မယ်เนาะကိုကျွဲရဲ့စောင့်နေတာကိုရေးဟုတ်ကဲ့ပါเนาะကျောင်းကြီးသွားနဲ့လာမဲ့ဘက်တော့စာလုံးပတ်တင်မှုကိနေလဲချိန်တိရမယ်ကျွန်တော်တို့တောက်ကြနေမှာကျွန်တော်အရမ်းကြိုက်တယ်ကြားနိုင်ချေအလွန်အောင်နဲ့မင်းပတ်တိကလုံးနဲ့မင်းရောနှစ်ကွက်အချွေးချစ်တွေထိုးလို့ရမယ်ဆိုတဲ့ကဏ္ဍကိုလည်းမေတ္တာလက်ဆောင်ကြီးနဲ့ပေးတော်မယ်နော်လိုချင်တဲ့ကိုယ်ဒီမှာလည်းအားလုံးကကျွန်တော်တို့တိုက်ရိုက်ပြီးဆက်သွယ်ပေးပါအားလုံးပဲကွက်ပါအားလုံးပဲပိုင်ပါ